င်္ဂလာပါရှင်မော်လမ်းမြန်မာပေါ့ဒ်ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2022ခုနှစ်ဩဂတ်လ19ရက်နေ့ဒီကနေ့ကျမတို့တင်ဆက်မယ့်အစီအစဉ်မှာတော့ပြည်သက်တွေစိတ်ဝင်စားဖွယ်မွန်ပြည်နယ်တွင်ပြည်တွင်းတွင်နဲ့အာဆီယံတွင်ဒရင်ဘိတ်ပုတ်ချက်ပီတူတွေသိထားတဲ့နိုင်စိန်ကုန်စင်တို့တွေအချို့ကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြသွားမှာဖြစ်ပါတယ်ဒါအပြင်နာဆာကကောင်စီနဲ့အပြည့်ရက်ထားတဲ့ပုတ်အမျိုးသားလွှမ်းမြောက်ရေးအဖွဲ့ချုပ် PNLO ရခိုင်ပြည်လွှမ်းမြောက်ရေးပါတီ ALP လာဟူဒီမိုကရက်တစ်အစီအယုံ LDU တို့ဒုတိယအကြိမ်တွေ့ဆုံဆွေးနွေးတော့မယ်ဆိုတဲ့သတင်းပေးပို့ချက်ကိုလည်းတင်ဆက်ပေးမှာပါဟုတ်ကဲ့ပါဒီနေ့အစီအစဉ်မူကတော့ကျွန်မမီအိုင်ဘလော့ကတာဝန်ယူတော့မှာဖြစ်ပြီးကျွန်မနဲ့အတူကုခတ်မြတ်သူကသတင်းတို့ကိုကူညီဖက်ကြားပေးတော့မှာဖြစ်ပါတယ်နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေကျွန်တော်ခတ်မြတ်သူကမီအိုင်ဘလော့နဲ့အတူသတင်းတွေကိုကူညီတင်ဆက်ပေးတော့မှာပါတံပြူဆက်မြို့နယ်ရှိတံပြူဆက်ရေကားလက်မှတ်ကြီးတုံဖီလမ်းဝမှာမနေ့ကညနေ၄နာရီကစိုင်းတန်းနဲ့ကားယင်တိုက်မှုဖြစ်ပေါ်ပြီးမြို့သားတဦးသေဆုံးခဲ့တယ်လို့လူမှုကယ်ဆယ်ရေးထံကသိရပါတယ်။အဆိုပါယင်တိုက်မှုမှာကားမောင်းဖြစ်သူမှထွက်ပြေးသွားခဲ့ပြီးစိုင်းကယ်စီးနှင်းသူအမျိုးသားမှပွဲချင်းပြီးသေဆုံးခဲ့တယ်လို့သိရပါတယ်။ဥကောင်းတန်ရတနေရပဲထိခိုက်သွားတယ်။ကြတဲ့နေရတော့တန်ရမထိခိုက်ဘူး။ကျွန်တော်တို့သွားတဲ့အချိန်အသက်မရှိတော့ဘူးလို့လူမှုကယ်ဆယ်ရေးအဖွဲ့ဝင်တဦးကပြောပါတယ်။အဆိုပါမြို့သားဟာအသက်50နှစ်ရှိပြီးအယဝတီတိုင်းစာတီဖြစ်ကစံပြကျေးရွာမှာခြံလှုပ်တမအဖြစ်လာရောက်လှုပ်ကင်နေသူဖြစ်တယ်လို့သိရပါတယ်။တင်းဆုံးသူအမျိုးသားရဲ့အယောက်လုံးကိုရွှေဟင်းတာလူမှုကယ်ဆယ်ရေးတန်းအဖွဲ့ဝင်များကလမိုင်းစေးယုံယင်ခွဲယုံတို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။တံပြူစရက်ရေကားလမ်းမကြီးမှာလမ်းကွင့်များရှိနေတဲ့အတွက်မကြာခဏဆိုသလိုယင်တိုက်မှုဖြစ်ပေါ်ပြီးထိခိုက်ဒဏ်ရာရသူနဲ့တင်းဆုံးမှုများဖြစ်ပေါ်လေရှိတယ်လို့သိရပါတယ်။မော်လမြိုင်မြို့ဖတ်တန်းရက်ကွက်အောင်တုခရက်တပောင်းစီဒီလန်ရှေ့အိမ်စုမှာမနေ့ကမနေ့ဆော့ပိုင်းကလူသက်ပြီးရွှေဆွဲကျိုးနဲ့လက်ကောက်ယူဆောင်သွားမှုဖြစ်ပွားခဲ့ပါတယ်အသက်ခံရသူဟာမတ်တီတာဝင်းဆိုသူဖြစ်ပြီးသူဝစ်စင်ထားတဲ့ဆွဲကျိုးနဲ့လက်ကောက်ပါသွားတယ်လို့ရက်ကွက်နေပြည်သူတွေကဆိုပါတယ်လေပင်မှာထိုးသွင်းဒဏ်ရာတစ်ချက်နဲ့အိမ်ပြင်ဘက်တနေရာမှာတိတ်ဆုံးနေတာဖြစ်ပြီးတိတ်ဆုံးခဲ့တဲ့မတ်တီတာဝင်းရဲ့ရုပ်လောင်းကိုတပ်ဆိုင်ရာကစစ်ဆေးမှုတွေလုပ်ဆောင်ခဲ့ပါတယ်မတ်တီတာဝင်းရဲ့ရုပ်လောင်းကိုမော်လမြိုင်အရေးပေါ်လူမှုကယ်ဆယ်ရေးအဖွဲ့ကမော်လမြိုင်ပြည်သူ့စေယုံကြီးကိုပို့ဆောင်ပေးခဲ့ပါတယ်။ကျမတို့ရဲ့မော်လမြိုင်မှာပေါ့ကက်မြန်မာဘာသာစီစဉ်ကိုအားပေးနားဆင်ကြတဲ့ပရိသတ်များရှင်ကျမတို့အတန်လို့စီစဉ်ကနေပြီးတော့မွန်ပြည်နယ်မှာဖြစ်ပျက်နေတဲ့သတင်းများ၊ပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်များပြင်မြန်မာနိုင်ငံတွင်းနဲ့အာဆီယံတွင်းများကိုအပတ်စဉ်တင်လာနေမှတောကြနေများတွင်ည9နာရီချိန်တွင် Moon News Agency Facebook စာမျက်နှာတွင်ဝင်ရောက်နားဆင်နိုင်လို့မလန်းမြန်မာဖောက်ကက်စာမျက်နှာတွင်လည်းဝင်ရောက်နားဆင်နိုင်ပါပြီ။အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။တံပြူစရက်မြုပ်နဲ့ရတဲ့တောင်ကျေးရွာမှာပြီးခဲ့တဲ့3ရက်ကငါးဖန်းထွက်စဉ်ရေတံမျောနေတဲ့ရေကြဘူးတပူကိုတောင်မိရာမှာအမျိုးသား2ဦးတေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီတေဆုံးသူအမျိုးသား2ဦးမှာညီအကိုဖြစ်ပြီးဩဂတ်လဒုတိယပတ်ကပင်လယ်ထံမျောနေတဲ့ရေတပူကိုအရက်ထင်မှတ်ကတောင်မိရာမှာနှခမ်းမဲပြာလာကမူးဝေအော့အန်ဝေဒနာခံစားရပြီးတံပြူစရက်ပြည်သူစေယုံကြီးကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ဇယဝန်စစ်ဆေးချက်အရအဲ့ဒီအမျိုးသား2ဦးမှာဒီရေကိုတောက်ပြီးအချိန်ကစားပြီးလမ်းကြောင်းမှာရှိတဲ့အစာအိမ်တွေပျက်စီးလောင်ကျွမ်းကအကိုဖြစ်သူမှာတံပြူဆက်မြုပ်နဲ့ပြီးသူဆေးရုံကြီးမှာတည်ဆုံးခဲ့ပြီးညီဖြစ်သူမှာလည်းရတိတ်တောင်ကျေးရွာနေအိမ်မှာတည်ဆုံးခဲ့တယ်လို့သိရပါတယ်။တံပြူဆက်ပြီးသူဆေးရုံမှာတည်ဆုံးခဲ့တဲ့အမျိုးသားအလုံးကိုလူမှုကယ်ဆယ်ရေးအဖွဲ့ဝင်များမှဆက်ဆဲကျေးရွာသို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်လပထမပတ်ကကရုတ်ပြည်ကျေးရွာမှာလည်းအမျိုးသားတဦးရေတန်းမျောလာတဲ့ရေတပ်ဘူးကိုတောက်မိပြီးတံပြူဆက်ဆေးရုံကြီးကိုပို့ဆောင်ပေးခဲ့ပြီးတည်ဆုံးခဲ့တဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်။ဒါကြောင့်ပင်လယ်ချောင်းမြောင်းမှာမျောပါလာတဲ့အမျိုးအမည်မသိအရာတွေကိုမိမိတပေါ်နဲ့စောင့်ဖြတ်ပြီးမတောက်တောင်းသင့်ဘူးလို့လူမှုကယ်ဆယ်ရေးအဖွဲ့တွေကအသိပေးထားပါတယ်။တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ရသေတောင်မြို့နယ်အငူမော်ကစပြီးမောင်တော်အထိကားလမ်းတစ်လျှောက်ကကြေးရွာတွေရဲ့အပြင်သွာလာခြင်းကိုစစ်တပ်ကဒီကနေ့အထိကန့်သတ်ပိတ်ဆို့ထားတာကြောင့်ကြေးရွာအများစုမှာရိတ်ခါတွေပြက်လက်နေတယ်လို့သိရပါတယ်။ရိတ်ခါပြက်လက်မှုနဲ့ရင်ဆိုင်နေရတဲ့ကြေးရွာတွေထဲမှာမောင်တော်တောင်ပိုင်းမှာရှိတဲ့မ
မျိုးလူမျိုးတွေနေထိုင်ရာမျိုးယူကျေးရွာလည်းပါဝင်ပြီးအဲ့ဒီရွာကမျိုးသမီးတွေပါဝင်ရွာသား50ခန့်ဟာမေယူတောင်ကိုကြော်ပြီးခြေချင်း4နာရီလောက်သွားရတဲ့ဇေဒီပင်ရွာကိုလာရောက်ပြီးတော့ဆန်လာဝယ်ခဲ့ကြတယ်လို့သိရပါတယ်။ဇေဒီပင်ကျေးရွာကဈေးပိုင်ရှင်တဦးဖြစ်သူကတဦးကိုစီတလီတာတဝက်စီမမီးခေါက်ဆွဲထုတ်တွေနဲ့မုံတွေကိုအိမ်အောင်စုတိုင်းလှူဒန်းကူညီလိုက်တယ်လို့သိရပါတယ်။အဲ့ဒီကျေးရွာမှာအင်ဂျီစုစုပေါင်း104အိမ်နဲ့လူရည်စုစုပေါင်း662ယောက်ရှိတယ်လို့သိရပါတယ်။မြဝတီကော့ဂရိတ်အာရှလမ်းမတဲ့အပါအဝင်မြဝတီကုံသွဲရေးဆောင်ကိုမနေ့ကညနေပိုင်းမှာပိတ်ထားခဲ့ပြီးဒီကနေ့မနက်ပိုင်းမှာတော့ပုံမှန်အတိုင်းပြန်လည်ဖွင့်လှစ်ထားတယ်လို့သိရပါတယ်။ဒါပေမဲ့ဆောင်အဝင်မှာစစ်ဆေးတင်းကျပ်ထားလို့ကောင်ကားတွေတန်းစီစောက်ဆိုင်နေကြရတယ်လို့သိရပါတယ်။မနေ့ကမြဝတီတင်ကန်းကြီးနောင်ကွင်းကလေးကွန်တီတန်းကွေစားတဲ့နေရာရင်းနဲ့ကော့ဂရိတ်ရွာတစ်ကုံတောင်တုံးလုံးစတဲ့နေရာတွေမှာစစ်တပ်နဲ့ GNA ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပွားခဲ့တာကြောင့်တင်ကန်းကျွန်းညီနောင် Yes Gang ကရဲတပ်ဖွဲ့မိသားစုတွေမြဝတီကုံတွဲရေးမှာတာဝန်ထမ်းဆောင်နေတဲ့သူတွေကိုမြဝတီမြို့ပတ်ရွှေ့ပြောင်းကြဖို့နတ်ဆက်ကဘက်ကသတိပေးခဲ့ပါတယ်။ဒီကနေ့မနက်ပိုင်းမှာတော့ကော့ဂရိတ်မြို့တတန်ကူချောင်းတောင်ယွန်ကုတ်ဝါဆိုဦးနဲ့မြို့အဝင်ဂျာပန်ဝိုင်းလမ်းမထက်နေရာတွေမှာလမ်းပိတ်ထားပြီးနတ်ဆက်ကတပ်တွေနေရာယူထားတယ်လို့ကော့ဂရိတ်မြို့ခံတဦးကဆိုပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတော့ပြည်သူတွေသိထားတဲ့နေစဉ်ကုန်စင်တော်တွေအချို့ကိုမလမြိုင်ကုန်စီတိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်မကတင်ဆက်ပေးပါဦးမယ်။ဒီကနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ် 96.53 ရဝယ်ဈေးရှိပြီးတော့ရောင်းဈေးက 83.53 ရရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ 1845 ရှိပြီးရောင်းဈေးကတော့ 1885 ရှိပါတယ်။ရွှေဈေးနှုန်းကတော့ 1.16 ပဲရည်တကြတာကိုရန်ကုန်ရွှေအတင်ဒီကနေ့ဈေးကွက်မှာ20သိန်း3000ရှိနေပြီးအပြင်ပုတ်ဈေးမှာ25သိန်းအထက်မှရှိနေပါတယ်။ဆက်တောင်းစီတွေကတော့30လီတာကို2830ကျပ်အောက်သိန်း92လီတာကို2400ကျပ်နဲ့95လီတာကို2495ကျပ်အထိရှိနေတာပါ။အခုတင်ဆက်ပေးသွားတာကတော့ဩဂတ်လ19ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ဘီနယ်တွင်ဘီဒွန်းဒရင်းနဲ့အာဆင်နယ်တို့ပြင်တနိဒာစီစေငွေစေးနဲ့ကောင်စင်နှောင်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ဆက်လက်ပြီးတော့နာဆာကကောင်စီနဲ့အပြည့်ရထားတဲ့ပအုပ်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် BNLO ရခိုင်လွတ်မြောက်ရေးပါတီ ALP လာဟူဒီမိုကရက်တစ်အစည်းအရုံး ADU တို့သူရဲ့အကြိမ်တွေ့ဆုံဆွေးနွေးတော့မယ်ဆိုတဲ့သတင်းပေးပို့ချက်ကိုစတောင်းနွန်ကတင်ဆက်ပေးပါမယ်ရှင်။နာဆာကကောင်စီနဲ့အပြည့်ရထားတဲ့ပုတ်မျိုးသားလူမျိုးရေးဖွဲ့6 PNLO ရခိုင်ပြည်လူမျိုးရေးပါတီ AFP လာဟူဒီမိုကရက်တစ်စီယောင် ADU တို့ဒုတိယအကြိမ်ငြိမ်းချမ်းရေးလုံခြုံရေးအစဉ်ကိုတွေ့ဆုံဆွေးနွေးသွားမှာဖြစ်တယ်လို့သိရပါဗျ။နာဆာကကောင်စီနဲ့တဖွဲ့ချင်းမဟုတ်ပဲအစုဖွဲ့နဲ့တွေ့ဆုံနိုင်တဲ့အခင်းချင်းကိုတောင်းဆိုခဲ့ကြောင်းလက်ရှိသုံးဖွဲ့နဲ့ငြိမ်းချမ်းရေးဆွေးနွေးမှုဒုတိယအကြိမ်ပြန်ဆတင်ပြီဖြစ်တယ်လို့ငြိမ်းချမ်းရေးလုံခြုံရေးအစဉ်ဦးဆောင်ဖွဲ့ PPSD မှပြောခွေရပေါက်ကိုပုံမှုကြီးစောကြောညိုကပြောပါဗျ။ကျွန်တော်တို့သွားပြီးသားအဖွဲ့ဒီကနေပြီးတော့အဲ့လိုတဖွဲ့ချင်းစီမဟုတ်ပဲနဲ့ပြီးပြီးတော့သွားနိုင်တဲ့အခင်းချင်းကိုလည်းကျွန်တော်တို့တောင်းဆိုခဲ့တယ်။တို့တော့လည်းပဲဟိုကနပဇလို့ဆေဘောဒီလို့သွားနိုင်တဲ့အချိန်ကြီးတော့ကျွန်တော်တို့ဟိုမလုံနိုင်သေးဘူး။လောလောဆယ်တော့ဒီသုံးဖွဲ့ပေါ့လေ။ပြန်လည်ပြီးတော့ဒီ27 23 27အဲ့ဒီရည်မှာပေါ့လေ။ပထမဆုံးကဒုတိယကျင်းပေါ့လေ။ပြန်ထွက်ကြတာရှိတယ်ခင်ဗျ။အခုဆိုရင်ကျင်းပေါ့လေနဲ့ဒုတိယကျင်းပထမဆုံးအနည်းငယ်တော့လာမယ့်စနေရည်နေ့ကနေကျွန်တော်တို့ PNL ရဲ့ ELP ရဲ့ပြီးတော့ LD ရဲ့အဲ့ဒီသုံးဖွဲ့ကနေပြီးတော့ဆွပြီးတော့ဟာလာနေကြံကြီးအတွက်ဆွေးနွေးဖို့ဆွပြီးတော့ဟာလာပြန်လည်ထိတ်ခေါ်တာလာပြီးကျွန်တော်တို့ပြရတယ်ဒီကြံတဲ့အဖွဲ့တွေကြတော့လည်းပဲဟိုဘလို့ဆက်ပြီးတော့အကြောင်းကြားလာမယ်ဆိုတော့ကျွန်တော်တို့ဒါမတိရတယ်
နာဆာကကောင်စီကငင်းချမ်းရေးလုပ်ငန်းစဉ်တွေကိုအခုလအတွင်းဒုတိယအကြိမ်ပြန်စတင်မှာဖြစ်တဲ့အကြောင်းအဖော့ဆယ်ဖော့လောင်းကိုအောက်စုဖွဲ့ပြီးဆွေးနွေးမှာဖြစ်ပြီးထို့အတူလမတ်စတင်မှာလာမှလည်းပြန်ဆွေးနွေးမှာဖြစ်တယ်လို့နာဆာကအောက်ခရာကဩဂုတ်16ရက်မှာပြောကြားထားပါတယ်အဲ့ဒီတွေ့ဆုံမှုအပြီးသဘောတူလက်မှတ်ထိုးနိုင်ရေးစူးစမ်းမှုဖြစ်သလိုအခြေခံသဘောတူညီချက်ရရှိထားပြီးဖြစ်တဲ့အတွက်ငင်းချမ်းရေးမရစရာအကြောင်းမရှိဘူးလို့နာဆာကအောက်ထာကပြောပါတယ်။လက်ရှိတောင်းဖို့ဖိတ်ကြားမှုရ PPSD စုဖွဲ့တွေကိုဖိတ်ကြားတည်ပုံစံမဟုတ်တဲ့အတွက်အဆိုပါကိစ္စကို PPSD နေနဲ့ညှိနှိုင်းတိုင်ပင်ချင်းမျိုးမလောက်ဆောင်နိုင်သေးဘူးလို့ဗိုလ်မှူးကြီးစောကျော်ညော့ကပြောပါတယ်။အုပ်ဖွဲ့ကတော့ဖိတ်လိုက်တဲ့အကြောင်းကြားစာရကြည့်လိုက်နေဆိုရင်ဒါတော်တော်လေးဟိုအကြောင်းအရာတရားကြည်ပြန်တယ်လို့ပြောလို့ရမှာပါခင်ဗျ။အီးခဲ့တဲ့ကျွန်တော်တို့ဒီတီတော်ဇုတဘောတိစာချုပ်ဒီစိတ်ပိုင်းတင်းနဲ့တောင်းအပေါ်မှာဒီဖွဲ့စည်းပုံချီအောင်ဦးဒီကိုဘလို့ပြင်ဆင်နိုင်လဲဆိုပြီးတော့အဲ့လိုမျိုးဆွေးနွေးတဲ့အချက်လည်းပါမှာဖြစ်တယ်လို့အာနောက်ပြီးတော့နောက်ဆုံးချုပ်စုခဲ့တဲ့ဒီတော်ဇုတဘောတိစာချုပ်စိတ်ပိုင်းလေးမှာပါတဲ့အကောင့်တစ်စီအလုံးဒါအကောင့်တစ်ပေါ်မူလုံငန်းရှင်ကူဒီလည်းပဲဖြစ်ဆက်ဘလို့အကောင့်တစ်ပေါ်ဆောင်ရွက်နိုင်မယ်ဆိုတာကိုညံဆွေးနွေးဖို့အဲ့ဒီကိစ္စရတယ်ဆွေးနွေးမှာပြည့်စုံတော့တော်တော်လေးဟိုကြေပြန့်တယ်လို့ပြောလို့ရပါတယ်ခင်ဗျနာဆာကကောင်စီနဲ့ပထမအကြိမ်ငင်းချမ်းရေးဆွေးနွေးမှုကိုတနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာကြောင့် NCA လက်မှတ်ရေးထိုးထားတဲ့ရှမ်းပြည်ပြည်လက်ထောင်ရေးကောင်စီ RCSS SSA မွန်ပြည်ပါတီ NNSP ဒီမိုကရေစီကြိုးပမ်းကရင်တမတော် TKBA ရခိုင်ပြည်လူမျိုးရေးပါတီ ALB ကရင်မျိုးသားစီရင်ကရင်မျိုးသားလူမျိုးရေးတမတော်ငင်းချမ်းရေးကောင်စီ KNU KNLABC ပုတ်အမျိုးသားလူမျိုးရေးဖွဲ့6 PNLO လာဟုဒီမိုကရက်တစ်စီယံ ADU တို့မှကောင်ဆောင်တွေတက်ရောက်ဆွေးနွေးထားပါတယ်။အလားတူ NCA မထိုးရသေးတဲ့ဝပီသွေးစီညိုရဲတမတော် UWSA အမျိုးသားဒီမိုကရေစီမဟာမိတ်တမတော် MDAA မိုင်လာဖွဲ့ရှမ်းပြည်သူတက်ရဲပါတီ SSPP SSA တို့မှကောင်ဆောင်တွေလည်းနောက်ဆက်ကကောင်စီနဲ့တွေ့ဆုံဆွေးနွေးထားကြပါတယ်။ကျွန်တော်တို့ရဲ့မွန်လန်းမြန်မာပေါ့ကတ်အစီအစဉ်ဒီမှာတင်ပြဆုံးပါပြီ။နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။